လူဘဝနဲ့ယဟန်ယသိယဟန်တို့ရဲ့ဘဝမတူပုံကလေးကိုဂါထာတစ်ပုဒ်နဲ့ပြောပြတယ်အင်မတန်ကောင်းတယ်နောက်တစ်ခါဒီမိုက်မြတ်ကရဏာနိဟမာနတကရဏဗနာတော်မှုသာကရဏဒိဏဒန္တတပရိတံအန္တိကုပ္ပတောပါဠိလိုလေးပြောထားတယ်ဘာပြောတုံဆိုတော့ကရအိယာတီထောင်းလူတို့ပေါင်းဆိုတာနာနိဟမာနတအမြဲကြိုးကိုအာမထုတ်သောပုဂ္ဂိုလ်ရဲ့ကရအိယာတီထောင်လူပေါင်းဆိုတာနတ္တိတ္တိမတည်တတ်နိုင်ဘူးအမြဲတမ်းကြိုးစားအားထုတ်ခြင်းမရှိတဲ့လူတစ်ယောက်ရဲ့အိယာဟာမတည်တတ်နိုင်ဘူးတဲ့ဆိုလိုတာကလူဖြစ်ရင်နားချိန်အားချိန်ဆိုတာသိမရှိဘူးတဲ့အမြဲတမ်းလုံနေမှအဆင်ပြေတာနောက်တခါယူမိုင်းများလူသားတစ်ယောက်ဟာနားဖို့လွယ်ပါမလားမလွယ်ဘူးအမြဲတမ်းလုံနေရတယ်အလုတ်ကပြန်လာတော့အိမ်ရောက်တော့နားရတယ်လို့ထင်သလားစိတ်ကူးကတော့လုံနေတာပဲမဟုတ်လားအေးတခါတခါအိမ်မထဲတောင်အလုတ်တွေကရောက်လာသေးတယ်လို့ထင်တယ်ဟင်ဒကမကြီးတွေအဲ့ဒါဟုတ်လားအေးအဲ့တော့အမြဲမပြတ်အားမထုတ်သောပုဂ္ဂိုလ်ရဲ့အိမ်ဆိုတာမတည်တတ်နိုင်ဘူးတဲ့အရှင်မတည်နိုင်ဘူးဆိုလိုတာကပြင်းခွင့်တောင်မရဘူးနားချိန်မရှိအမြဲတမ်းလုံနေရတယ်နော်ဒါဦးဇင်းတို့ကပြင်းလို့ပြောတာမဟုတ်ပါဘူးသိလားဦးဇင်းတို့ရဲ့ဘဝကနားမယ်ဆိုနားချိန်ကအပြည့်အဝရှိတယ်မဟုတ်လားဘာမှကို့မှာအတင်းကျပ်လုပ်ရမယ်ဆိုတဲ့တာဝန်တွေဟာသာသနာတာဝန်တော့ရှိတာပေါ့ဗျာဟုတ်လားကန္တာဒုဒဝိပဿနာဒုဒစာပေကျမ်းဂန်ကိုလေ့လာလိုက်စားရမယ့်တာဝန်မိမိခန္ဓာရဲ့သဘောတဘာဝအမှန်ကိုသိအောင်နားလည်အောင်ကြိုးစားရမယ့်တာဝန်ဒီနှစ်ရက်ပဲရှိတယ်လေဒီနှစ်ရက်ဆိုတာကသိပ်ပြီးတော့တင်းကျပ်တဲ့ဟိုသူများမျက်နှာကိုကြည့်နေရတဲ့မဖြစ်မနေတခါတည်းစိတ်ရဖိစီးမှုရှိတဲ့အလုပ်တွေဟုတ်သလားမဟုတ်ဘူးနော်ဒါကြောင့်မကောင်းဘူးလားယဟန်ဘဝကကောင်းတယ်နော်တခါကြီးမိုက်မြဒါကြောင့်လူသားတွေရဲ့ဘဝဆိုတာနားချိန်မရှိတဲ့အတွက်ကြောင့်ပထမအပြစ်ရှိတယ်ဟုတ်လားတချို့တို့နားကျင်တယ်ဒါကြောင့်အလုပ်အားတဲ့ရက်ကလေးကိုငပလီတို့ဘာတို့သွားပြီးတော့နားကြရှာတာတနာတွေကမကောင်းဘူးလားဟင်တခါကြီးမိုက်မြအေးဒါကြောင့်လူဘဝရဲ့အပြစ်ကိုဘုရားလောင်းကအဲ့ဒါထောက်ပြတယ်ပထမအပြစ်နော်နောက်ဒုတိယအပြစ်ကဘာလဲဆိုတော့မှုသားစကားကိုနဗနာတော်အဗနာတော်မပြောဆိုသောပုဂ္ဂိုလ်ရဲ့ကရာအိယာဆိုတာနတ္တိတ္တိမတည်တတ်နိုင်ဘူးလူဘဝဆိုတာမလိမ်လို့မဖြစ်ဘူးတဲ့ကဲကြောက်စရာကောင်းဘူးလားဟင်တခါကြီးဒီမိုင်းမြမှုသားမပြောတဲ့ပုဂ္ဂိုလ်ရဲ့အိယာဆိုတာမတည်တတ်နိုင်ဘူးတဲ့ဟုတ်လားကိုင်းဒီလူကပတ်စံလာပြီးတော့ချိန်မပြန်ပေးနိုင်တဲ့အရေးအယောင်လည်းမရှိဘူးဆိုတော့ဘယ်လိုပြောလိုက်ရလဲမရှိဘူးလို့ပဲပြောလိုက်ရတာအဲ့ဒါကအကောင်းဆုံးထွက်ပေါက်ပဲလေဟုတ်လားဒါကြောင့်မဖြစ်မနေလိန်ညာပြောဆိုနေရတဲ့ကိစ္စတွေကလူဘဝကြီးမှာမရှိဘူးလားယဟန်ဘဝမှာအဲ့လိုလိန်စရာအကြောင်းမရှိလိန်ရင်လို့လိန်တာကတော့တပိုင်းပေါ့နော်တခါကြီးမိုက်မြအေးဒါကြောင့်လူဘဝရဲ့ဒုတိယအဖြစ်ဘုရားလောင်းထောက်ပြထားတယ်မလိန်လို့မဖြစ်တော့အောင်ကြက်တဲလွန်းလှတယ်တဲ့ဒါကြောင့်သူလူမထွက်ချင်ဘူးပေါ့ဘယ်နှချက်ရှိသွားပြီလဲနှစ်ချက်ရှိသွားပြီကရဏဒိဏဒန္တတအဒိဏဒန္တတသူတစ်ပါးကိုဓမ္မပေးသောပုဂ္ဂိုလ်ရဲ့ကရာအိဆိုတာနတ္တိတ္တိမတည်တတ်နိုင်ဘူးသူများကိုမနှိပ်စက်တဲ့ပုဂ္ဂိုလ်ရဲ့အိမ်ဆိုတာမတည်တတ်နိုင်ဘူးတဲ့အခြေအနေအားလျော်စွာတပါးသောသူကိုနှိပ်စက်ပေးရတယ်တဲ့ဟင်တခါကြီးတို့နှိပ်စက်ရလားတခါမကြီးတို့နှိပ်စက်ရလားသူများကိုယ့်အဖြစ်ကိုအမှန်တိုင်းသိဖို့လိုတယ်လေသားသမီးလေးတွေကိုတခါကြမ်းကြမ်းထန်ထန်ပြောရတာရှိတယ်မို့လားစိတ်တိုင်းမကြတဲ့အခါသူများနစ်နာအောင်ပြောလိုက်ရတဲ့အခါရှိတယ်မို့လားအေးအချင်းချင်းနှိပ်စက်ရတယ်မို့လားလို့နည်းနည်းတော့နှိပ်စက်ရတာပဲနော်တခါကြီးမိုက်များတခါတလေလက်နဲ့ပါးစပ်နဲ့နှိပ်စက်ခွင့်မသားရင်မျက်စောင်းတစ်ချက်အကြည့်လောက်နဲ့တော့အ ਨੇ ဆုံးနှိပ်စက်ပေးလိုက်ရတာပဲတခါမကြီးတွေအဲ့ဒါဟုတ်လားဟုတ်တယ်သူများကိုမနှိပ်စက်တဲ့ပုဂ္ဂိုလ်ရဲ့အိမ်ယာဆိုတာမတည်တတ်နိုင်ဘူးဆိုလိုတာကလူဘဝဆိုတာရက်ဆက်သိရင်ရက်ဆက်မှရက်တည်လို့ရတဲ့အခြေအနေမျိုးတဲ့စိတ်တကြအောင်ပြောနေတာမဟုတ်ဘူးအမှန်တွေပြောနေတာတခါကြီးတရားဝဲပြီးရင်တခါကြီးဘုန်းကြီးမြတ်ဝဲမလားမသိဟင်မှန်လားပါနဲ့အတင်းပြောနေတာပဲတခါကြီးအေးဘယ်နှချက်ရှိသွားပြီတော့သုံးချက်ရှိသွားပြီကရဏဒိဏတံတတပရိတံအာနိကုပ္ပတောပရိတံသူတစ်ပါးတို့ရဲ့အာနိကုပ္ပတောနှိမ့်ဆက်မှုကိုမခံသောပုဂ္ဂိုလ်သည်အာနိကုပ္ပတောနှိမ့်ဆက်မှုကိုမခံသောပုဂ္ဂိုလ်ရဲ့ကရာအိဆိုတာနတ္တိတ္တိမတည်တတ်နိုင်ဘူးသူတစ်ပါးရဲ့အနှိမ့်ဆက်ကိုမခံရတဲ့ပုဂ္ဂိုလ်ရဲ့အိမ်ဆိုတာလည်းမတည်တတ်နိုင်ဘူးတဲ့နော်တခါကြီးမိုက်မြအေးကရဏဒိဏဒန္တတသူတစ်ပါးရဲ့အနှိမ့်ဆက်ကိုမခံရရင်မတည်တတ်နိုင်ဘူးပထမကအဲ့ဒါပြောတယ်ပြီးမှသူတစ်ပါးကိုမနှိမ့်ဆက်ရင်မတည်တတ်နိုင်ဘူးဆိုလိုတာကကိုယ်ကလည်းသူများကိုနှိမ့်ဆက်မှတည်တတ်နိုင်တယ်သူတစ်ပါးရဲ့အနှိမ့်ဆက်ကိုလည်းနည်းနည်းပဲဖြစ်တော့ခံရမှလူဘဝဆိုတာတည်တတ်လို့ရတယ်။ကဲခံရတယ်မို့လားတခါကြီးမိုက်မြအိမ်နီးနာချင်းနဲ့အဆင်မပြေတော့အပြောလေးတွေမခံရဘူးလားခံရတယ်ဟုတ်လားလှုပ်ဖို့ကင်ပဲနဲ့အဆင်မပြေတော့မခံရဘူးလားခံရတယ်
အဲ့ဒါဘဝမှာသူတော်ဘာရဲ့အနှိမ့်ဆက်ကိုမခံရဘဲနဲ့ဘဝဆိုတာယက်တည်လို့ရလားမရဘူးအဲ့ဒါယဟန်နေဘဝတဲ့ပိုးပြီးတော့ကြက်သေးတယ်လို့ဒီလိုအဓိပ္ပာယ်ပြောတာနော်တခါကြီးမိုက်ပြအဲ့တော့မြတ်စွာဘုရားအလောင်းတော်ကဘယ်လိုပြောလိုက်လဲ၄မျိုးပြောလိုက်တာဟုတ်လားဘယ်နှမျိုးပြောလဲ၄မျိုးပြောတယ်အမြဲတမ်းအားမရှိအနာမရှိလုံနေမှယက်တည်နိုင်တဲ့အတွက်ကြောင့်လူဘဝသည်ကြက်သေးတယ်ဟုတ်လားပြီးတော့ဗာလဲမှုသားမပြောရင်မဖြစ်တော့အောင်ကြက်သေးတယ်ဟုတ်လားသူတစ်ပါးရဲ့နှိမ့်ဆက်မှုကိုမခံယူလို့မရတော့အောင်ကြက်သေးတယ်သူများကိုရက်ဆက်တဲ့ရင်ရက်ဆက်ရမယ့်အခြေအနေမျိုးကြက်သေးတယ်ဒါကြောင့်ငါလူမထွက်နိုင်ဘူးလို့ပြောပြတယ်ဖရာလောင်းကဟုတ်လားဒါကဥစဉ်ကဘာကိုရည်ရွယ်ပြီးတော့ပြောတာလဲယတိယဟန်နေရဲ့ဘဝနဲ့လူဘဝ